Amén. Chalam Amén. Ni bien. Nasa tau nasa le nasa ngabo no. Sa တရားမဝင်စူးစမ်းတဲ့အရေးအတွက်နဲ့ရှင်ဘီရင်16ပါမြောက်ပိုင်းဣဇရေးစူးစမ်းတဲ့ရေယောဘောင်နဲ့ဟောရှေအထိ16ပါဒီတစ်ဖက်တောင်နဲ့မြောက်မှာအုပ်ဆိုးတဲ့ဘီရင်နေနဲ့ပေါ့နော်အခုဘုရားတခင်ရဲ့အရှိမှာပေါ့ဘုရားရည်မှတ်တတ်တဲ့အရေးအတွက်ကအများကြီးမရှိဘူးဒါပေမဲ့ဘီရင်52ပါးတောင်ရှိတဲ့အထဲမှာဘုရားတခင်အတိမတ်ပြုတဲ့ဘီရင်နေရပေါ့နော်တကယ်တကယ်အတိမတ်ပြုတဲ့ဘီရင်ကအများနဲ့တယ်အဲကြောင့်တစ်ခါတစ်ခါကျရင်ပြောထားတဲ့ဘီရင်တွေအကြောင်းကြည့်လိုက်ရင်တော့ကျွန်တော်လည်းအရင်တော့တမိုင်းတော့အရန်ကြိုက်တယ်အရန်လည်းစိတ်ဝင်စားတယ်တမိုင်းအကြောင်းကြည့်လိုက်ရင်တော့ဘယ်တမိုင်းကြည့်ကြည့်ရံဖြစ်တာများတယ်ပေါ့နော်အချင်းချင်းရံဖြစ်တယ်အချင်းချင်းတပ်ဖြတ်ကြတာပဲများတယ်ဒါပေမဲ့ဒီထက်မှဘုရားပြောထားတဲ့ဘီရင်တွေကလေအရန်အော်စရာကောင်းတယ်ရှောလမုန်နဲ့တဲ့ယေဟုနှစ်ပါးမူကတစိ့တစ်ပိုင်းကောင်းမွန်ရေးတစိ့တစ်ပိုင်းစိုးညစ်သူများဖြစ်ကြသည်တဲ့အာမင်နဲ့အဲ့တော့တဖတ်ပြီးတော့ဘာလို့တွေ့ရတယ်လဲဆိုကိုကိုကိုတမ်းမြင်တာပေါ့နော်တစိ့တစ်ပိုင်းကောင်းပြီတစိ့တစ်ပိုင်းဆိုးတယ်ဆိုတာဟာကိုတော်မအဲ့လိုကောင်းတဲ့အရာရောရှိသလားကိုကိုကိုစင်ကျင်မိတဲ့အရာပေါ့နော်ဒါကဤဘီရင်52ပါးအလယ်တွင်တဲ့ဒါဝိဒ်အပါဝင်ကိုပါတို့ဒီတဲ့ဘုရားသခင်အမြင်၌တိတာထင်ရှားစွာကောင်းမွန်သူများဖြစ်ကြသည်တဲ့52ပါးမှာဘုရားသခင်အမြင်ထဲမှာတိတိတတကောင်းမွန်တဲ့သူဆိုတော့6ပါးပဲရှိတယ်ပေါ့နော်52ပါးပြင်ထဲမှာ6ပါးပြင်မဲ့ကောင်းတယ်ဒီ6ပါးပြင်ထဲမှာမှဒီ3ပါးပြင်မဲ့ Israel တစ်မျိုးသားလုံးကိုပြန်ပြီးအုပ်ချုပ်ခွင့်ရတယ်52ပါးမှာမှ3ပါးပဲအုပ်ချုပ်ခွင့်ရလာဒါဆိုရင် Israel လူမျိုးတွေကိုဘာကြောင့်ဘုရားတခင်ကပြင်နေတစ်စစ်မြစ်တစ်စစ်ဘာလို့ဖယ်ထုတ်ချင်းခံရလဲလို့သူကတေချာပြန်ကြည့်လို့ဆင်းရင်းတယ်ဘုရားတခင်ရဲ့အမျက်တော်ကိုနိုးစွာတိမနာရှိမနာရှိရတော့ကျွန်တော်အခုဒီ23 24 25မှာစာတုံးတဲ့အရာထမမနာရှိရဘုရားတကယ်စစ်ဒေါသကိုတော်တော်စွတဲ့လူထမတော့သူတော်တော်ပါတယ်ဒါကြောင့်ဘုရားတကယ်ခွင့်မလွတ်နိုင်တဲ့အဆင့်ထိကိုသူကလှုပ်တယ်ဘာကြောင့်ခွင့်မလွတ်နိုင်တယ်လဲဆိုရင်သူကရေးထားတယ်ဘာလို့ခွင့်မလွတ်တယ်လဲဆိုရင်နံပါတ်1ဘုရားတခင်ကိုစွန့်ပယ်ခြင်းနံပါတ်2ရုပ်ထုများထံသို့လဲ့ထွားခြင်းနဲ့ကျွန်တော်တို့အသက်တာမှာအရန်တတိထားမှာဘာလို့လဲဆိုဘုရားသခင်ကိုနမတိစွန့်ပယ်တယ်ပြီးရင်ယုတ်ထုစင်ထုကိုလဲ့သွားတယ်ကျွန်တော်တို့ဘုရားအကြောင်းဘလို့ပြောပြောကျွန်တော်တို့ယုတ်ထုဆိုတာလေဟိုဥချလိုက်မှယုတ်ထုခေါ်တာမဟုတ်ဘူးကျွန်တော်တို့ကဘာကိုတတ်မဲ့လဲကျွန်တော်တို့ယုတ်ထုဘာကိုရှိတယ်လဲတဘောတို့မိသားစုယုတ်ထုလားเนาะငွေရေးချေးယုတ်ထုလားမြင်ရတဲ့အရာတွေယုတ်ထုလို့ပြောတာကျွန်တော်နားလည်တဲ့ဘုရားတဘောရဲ့ဆိုလို့ရင်တော့ကျွန်တော်တို့ယုတ်ထုလို့ပြောရင်ဟိုဟိုထိုင်ဥချလိုက်မှယုတ်ထုထင်တာတကယ်တော့မဟုတ်ဘူးကျွန်တော်တို့ဘေးကလွမ်းမိုးနေလဲဘေးကအချိန်တိုင်းနိုင်တိုင်းမိနစ်တိုင်းမှာဘုရားထက်ကြော်ပြီးယူနေတဲ့အရာအလုံးကဘုရားတခင်ရှေ့မှာယုတ်ထုပဲဒါကြောင့်ဘုရားအရင်ယွန်ရှာတဲ့အရာထဲမှာပါတယ်ဆိုတာပေါ့နော်ဒီထက်မှာကျွေးမွေးခြင်းခံစားရတယ်ဒါကြောင့်ယုတ်ထုများတွင်တတ်မဲ့မှုလွန်ကျူးခြင်းအပြစ်မရှိတော့သူအသွေးကိုတွန်းတော့မတရားမှုစားတီတော့နဲ့ဆိုင်တော့တည်ခြင်းရင်၌နှိမ့်မြုပ်စေခဲ့သည်တဲ့
တို့ဤစုံညမှုများသည်သူတို့ဤဖျားသခင်အားအမျက်တော်ကိုသူတို့မှမလွဲပဲသူတို့အားရှေ့ဥစွာအာစုရိရူတို့ဤလက်အသေးတို့တဲ့ထိုးနောက်ဘာဗလုန်လူတို့ဤလက်ထဲတို့နင်ထုတ်လိုက်တဲ့အထိအမျက်တော်ထွက်စေခဲ့တယ်တဲ့ဒါအရန်ကြောက်စရာကောင်းတဲ့အရာပဲတကယ်တော့ဖျားသခင်ရဲ့ရည်ရွယ်ချက်ထဲမှာအဲ့ဒါမပါဘူးဒါပေမဲ့ကျွန်တော်တို့ရဲ့ရွေးချယ်မှုကဖျားသခင်မှာဖြစ်တဲ့အတွက်ကြောင့်ဖျားသခင်အမျက်တော်တော်ကိုတွတ်ဆွပေးတဲ့တစ်ခါတစ်ခါမိသားစုထဲမှာလည်းရှိပါတယ်ဟိုပျော်နေတဲ့အရာပျော်ရင်ပျော်ရင်ပျော်ရင်နဲ့တယောက်ကဖားဖောက်ပြီးမှလေဘာလို့လဲဆိုဒေါတာအမျက်ဒေါတာကိုတဆွပေးတဲ့လူပါတယ်လေမိသားစုထဲမှာတော့ရှိတယ်အဲ့တော့ဘာလို့တတ်မြင်လဲဆိုကိုကိုကိုတတ်မြင်တယ်အိုးတခေရှုဖះမကြိုက်တဲ့အရာတွေဒါကြောင့်ဖះတခေကယေရှုကဘုလို့ပြောလဲဆိုပေတရုကိုပြောတယ်သူနဲ့အတူတူနင်းနင်းညတွဲပြီးအတူတကွလာတဲ့လူတော်မှစကားလေးတစ်ခွန်းအကောင်ပြောတာပေါ့နော်အခုခေတ်စကားပြောမှဆိုသူအကောင်ပြောတယ်ကိုတော့ကျွန်တော်သွားလှုပ်လိုက်မယ်ဘာညာအားပေးတဲ့ကျွန်တော်ရှိကိုတို့ရှိရနေလှုပ်လိုက်မယ်ပြောတာတော့အချင်းစာတာငါနောက်ဆုတ်တယ်အာအဲ့စကားကျွန်တော်ကဖះနောက်လိုက်နေအဲ့လိုပြောခိုင်းရင်ကျွန်တော်ခံနိုင်မှာမလားဆိုတော့ဒီမှာသက်တွေ့တာဘာစွန့်စဲဖះတခင်ရဲ့အရှိကိုတွားတဲ့လူမှန်နေများစတာမယ်အခုမတဲအရာပြောမယ်ဆိုအကုန်လုံးကအဲ့ဒါတွေကနှက်ဆိုးရဲ့လောက်ရတယ်ပဲကျွန်တော်တို့ရဲ့စိတ်နဲ့ဝิญဉ်နဲ့တွဲမြင်လိုက်လို့ဆိုရင်တော့ဖះရဲ့ရှေ့မှာကျွန်တော်တို့ဘာရှိနေလဲဆိုစိတ်သက်ရှိနေတာသဘောတူဖះကြောင့်တွားတယ်ဆိုရင်တော့မှရာဒီဥဒုပေါ်အရင်အယုံခံစားလိုက်တာအတိညာနဲ့စိတ်သက်ကအရင်ရောက်သွားတာဝိညာဉ်ကအရင်မရောက်ဘူးဝိညာဉ်ကမလုပ်ရမလဲအရင်မတွေးလဲရအောင်စိတ်နဲ့အတိညာအရင်ရောက်သွားတာအာဒီနေ့ရာဒီဥဒုနဲ့ဒီနေ့ဘလို့ဘေးအောင်ရှေ့တန်းတင်လဲဆိုဖျားတခင်ကိုရှေ့တန်းမတင်တဲ့အရာကိုဖျားကိုစွန့်ပစ်တယ်ဆိုတဲ့အရာကိုပေါ့နော်ကျွေးမွေးခြင်းခံစားရတယ်ဒါကြောင့်ဖျားတခင်ရဲ့ဒီကျွေးမွေးခြင်းနဲ့မှာမနော်ဖျားတခင်ရွေးချယ်ခံများဒီတဲ့ဖျားတခင်ပေးအပ်ထားတော့ကောင်းသောပြည်ကိုမွေတော်ဝမ်းမြောက်ရခြင်းဆုံးရှုံးထွားခဲ့ပြီးတဲ့တန့်ရှင်းတော်ပြည်၌ဘုရားသခင်၏နိုင်ငံတော်သားများအဖြစ်တည်မြဲနေခြင်းအစားအယူလွဲတော်ပြည်၌တင်းတွားခံရတော်သူများဖြစ်လာသည်တဲ့ဘုရားသခင်ကအိုက်ခိအိုက်ခါမှာရှင်ပြည်များအားလုံးကသူတို့ဘီရင်ဖြစ်ခြင်းမှာသူတို့ဤကိုယ်ပိုင်စိတ်ဝင်စားမှုနှင့်ကြီးပွားချမ်းသာခြင်းအတွက်အုပ်ဆိုးနေခြင်းမဟုတ်ပဲတဲ့ဘုရားသခင်ဤသာဝရစီမံကိန်းအတွက်အုပ်ဆိုးနေသည့်အကြောင်းကိုအကုန်အစင်တိယိုးနားလည်ရမည်ဖြစ်သည်အာမင်ကျွန်တော်ဘုရားသခင်ကအိုက်ခိအိုက်ခါမှာဘင်းအရာတွေပေးထားတယ်အခုခေတ်ပြောမယ်ဆိုရင်ကျွန်တော်တို့ပြောနေတဲ့အသက်အင်္ကာပေါ့နော်နေရာကဏ္ဍမတူဘူးပေးထားတဲ့နေရာမတူအဲ့မတူတဲ့နေရာကဏ္ဍမှာတဲ့ကိုပိုင်စိတ်ဝင်စားမှုနဲ့ကိုပိုင်ကြီးပွားချမ်းသာခြင်းအတွက်အုပ်ဆိုးနေခြင်းနေရာယူနေခြင်းမဖြစ်ဖို့အရန်အရေးကြီးတယ်မဟုတ်ရင်ဘုရားဖယ်လိမ့်မယ်တိတ်ကြောက်စရာကောင်းတယ်ကျွန်တော်တို့အခုခေတ်ဆိုရင်အင်္ကာတွေကိုနေရာပေးထားတာတယောက်နဲ့တယောက်မတူဘူးလေနော်အဲ့နေရာမတူတဲ့အပေါ်မှာမှာတယ်ကျွန်တော်တို့ကလေကိုသင်ပေါ်စီပို့ပေါ်ဒီနေ့လဲကျွေးမွေးခြင်းမှာပါနဲ့မချွန်းထွက်ဖို့ပြီးရင်ကြီးပွားချမ်းသာတဲ့အကွက်ဇရားတွေမရွှေ့မိဖို့ပေါ့နော်အဲ့ဒါတွေရွှေ့မိပြီဆိုရင်လေဘုရားထာဝရဘုရားစီမံကိန်းကလွဲရွားစေတယ်တကယ်တော့အုတ်ချုပ်သူတွေကအရန်အရေးကြီးတယ်ပြောမယ်ဆိုရင်အခုတနည်းနဲ့ပြောမယ်ဆိုဥဆောင်သူတွေပေါ့နော်အခုခေတ်မှာကျွန်တော်ပြောမယ်ဆိုရင်အညီအကိုကြီးတွေပေါ့နော်အရန်အရေးကြီးသွားပြီဘာကြောင့်လဲဆိုဘုရားတခင်ရဲ့ပြောခြင်းအရာလုံးသဘောပေါက်မှရမယ်လို့ရည်ထားတယ်ဒီမှာအကုံအစင်တိယူနားလည်ရမည်ဖြစ်တည်အကုံအစင်ကိုတိရမယ်ဟာငါနည်းနည်းလေးပဲနည်းနည်းလေးပဲမတိတာပါနည်းနည်းလေးပဲလိုတာပါဆိုတာလေအဲ့ဒါကတော့တွားတော့တာဘုရားသခင်ကအဲ့လိုမျိုးမကြိုက်ဘူးဆိုတော့ဒီမှာရည်ထားတာတော့နော်စားတော့ရတယ်ဒါကြောင့်ဘုရားသခင်ကတဲ့ဘုရားသခင်ယေရှုရှင်ပြင်းများအားလုံးသူတို့အလဲရှိအကောင်းဆုံးသောသူဒါဝိဒ်တီဘေးနဲ့ဤအရာ၌ဘုရားသခင်ကိုကြရှုံးခဲ့သည်တဲ့ဓမ္မရာဆိုရင်နှစ်ဆက်တက်မှာကျွန်တော်တော့မဖတ်တော့ဘူးเนาะအဲ့ထက်မှာဖတ်ကြည့်လိုက်ဒါဝိဒ်ပင်ဤအရာမှာဘာလို့ကြတယ်လဲလို့ပြောလို့ရှိရင်သပြည့်ရေတောက်သုံးတဲ့အချိန်မှာပြောချင်တာသူရှိတဲ့နေရာမှာသူမရှိဘူးဒါဝိဒ်ကပြောမယ်ဆိုရှေ့တန်းထွက်တဲ့နေရာမှာသူမရှိဘူးသူနေတဲ့နန်းတော်မှာစကြရှောက်နေတယ်ဟိုပြောမယ်ဆိုဥရိယဒီချိုးနေတဲ့အမျိုးသမီးကိုတတ်မြင်လိုက်တယ်အဲ့ဒါနဲ့စပြီးနှက်ဆိုးဝင်သွားတာတကယ်တော့ဘုရားသခင်ရအသုံးပြုတဲ့လူကလေဘာမဟုတ်တဲ့မထင်မှတ်တဲ့တေးသေးမောမောကနေလဲကြရှုံးခြင်းကိုမြင်စေတယ်ဒီဘုရားသခင်ကပြောထားတဲ့ကိုတော့ကိုတော့ဤအစီခံကျွတ်များအဖြစ်ကိုတော့ထာမိမိတို့ကိုဝင်ခံခြင်းပြုတော့လောကဤကြည်နတ်ရအလုံးစုံသပြည့်ရများကိုပြစ်ပယ်တော့နာစီလူများဖြစ်ကြရမည်ဖြစ်သည်တဲ့အကုန်လုံးပြစ်ပယ်နာစီလူဆိုကျွန်တော်တို့အရင်တော့စာတုံးတော့အရန်ဝင်ခံတယ်လေကျွန်တော်တို့ကယခုခေတ်ကနာဇီလူတွေကျွန်တော်တို့အရန်ချွေးချော်ဝင်ခံခဲ့ပြီးတော့ကျွန်တော်မှတ်မိတယ်တကယ်တော့ဘုရားသခင်ရဲ့ပြုနေတဲ့အရာအားလုံးကလေတခုချင်းစီပေါ်မှာပဲမဟုတ်တော့ကျွန်တော်တို့ကအရာအားလုံးကိုကျွန်တော်တို့တိပြီးမှလဲလိုက်ကိုလိုက်လျှောက်ရတော့တာဘာကြောင့်လဲဆိုရင်ကျွန်တော်တို့လိုက်လျှောက်နေတာမဟုတ်ဘူးကျွန်တော်တို့ထဲမှာရှိတဲ့ခရစ်တော်က
ဟာလုံးကိုလုတ်ပေးနေတာဒါကြောင့်ဖျားတခင်ရွေးချယ်ခြင်းနဲ့ကောင်းကြီးခံစားတော့ရွေးချယ်လူတို့အလွယ်တွေနဲ့ဖျားတခင်ဤတနာဘွယ်ကိုင်းတော့တမိုင်းကြောင်းနဲ့ဝမ်းနဲ့ဘွယ်ရလာတီတမတိခေကာလာရှိဖျားတခင်ရွေးချယ်ခံရဖြစ်တဲ့ကျွန်တော်တို့အဖို့လေးနဲ့တော့တတိပေးချယ်ဖြစ်တည်မီတဲ့အဖြစ်ပြတ်တကူးခြင်းစီတိုင်းမှာကျွန်တော်တို့ကယူတတ်ဖို့တော့အရန်အရေးကြီးတယ်ဘင်း 50 တပါးကိုတပါးပြီးတပါးဖျားတခင်ပါလုတ်တယ်ဆိုတာတော့အသေးစိတ်မပြောတော့ဘူးဗောနော်ဒါမဲ့ဖျားတခင်အရန်အတုံးပြတဲ့ဘင်း 3 ပါးနေဒါဝိကနေဖျားတခင်ရဲ့အကြံစီဗောနော်ပြန်လဲစဉ်းသက်လာတဲ့အကြောင်းရပါဗောနော်ဒီမှာပြန်ရည်ကျွေးမွေးထားတာတွေ့ရတယ် ကျွန်တော်တို့ကအရန်ပြောတဲ့စကားတစ်ခွန်းရှိတယ်ဒါဝိကဲ့တော့စိတ်နှလုံးထားကြရအောင်ကျွန်တော်တို့ပြောကြတယ်ဒီနေ့ကျွန်တော်တို့ပေါင်းစည်းခြင်းမှာလည်းအဲ့စကားပြောတယ်တကယ်တော့ဒါဝိရဲ့စိတ်နှလုံးကိုဖျားသခင်ဘာပြောတယ်လဲဆိုတာကျွန်တော်ဟိုပါနော်ဒီမှာဝင်ခံထားတဲ့အရာလေးကျွန်တော်အရန်စိတ်ထမ်းပါနော်ကျွေးမွေးခြင်းခံစားတော့ဒါဝိကဲ့တို့ဖျားသခင်ဤစိတ်နှလုံးတော်နဲ့ညီညွတ်သူဖြစ်ယု
ဒီမင်းတုံးပါးအစ္စရေလလူများ လူတွေ အားလုံးအပေါ်မှာ အုပ်ဆိုးခြင်း အခွင့် အာဏာရှိတယ် 50 တပါးမှာမှ ဒီ 3ပါးပဲ အုပ်ဆိုးခွင့် အကုန်လုံး အုပ်ဆိုးခွင့်ရှိရယ် ဂျန်နဲ့ တောင်နဲ့ မြောက်ကြတော့ သူ့ အကန့်နဲ့ သူ အုပ်ချုပ်သွားတာ ဒီ 3ယောက်ကတော့ တမျိုး လူ အားလုံး အစ္စရေလ လူမျိုး အားလုံး အုပ်ချုပ်တဲ့ သမိုင်းကိုဟာ တွေးရှိရတယ် ဒါကြောင့် ဒါဝိကရဲ့ စိတ် နှလုံးတော် နဲ့ ညီညွတ်တဲ့ ဖြစ်ယုံနဲ့ များတဲ့ အရင် အချင်းနဲ့ မပြည့်မီသေးပါ တဲ့ ဘုရားသခင် ပြောတယ် ဒါကြောင့် အခု ကျွန်တော်တို့ ဓမ္မတက် အောင်မြင် သူ များ ဖြစ်တဲ့ ကျွန်တော်တို့ တောင်းဆိုသည့် အရာမှာ တဲ့ Mimi Kodai, Mimi to Izati, Ludo, Te, Shimpian, Tamil China, Piatkin Tando, Attention and Jami Pitti, Critogo, Attention or Crypto E, Chima Tinshazido, Ya Alon Paweno, Atape Winnie E, Omia Che, Waza, Maza, Jimmy, Critone, to Low Sharp, Pu Mudo, Winion Don Night, Winion Do, Atang, Ea Catango, Low Song, or Atta Pipo Lure, Old King Shoot, Goro Jesuit, and Daja Piatkin, Tu Lumio, Tu Pian Yui. เฉยยื้ออยู่ได้อาการมาตัวก็เผ็ดซีเลยได้อโพกะยังจี้ได้จนอะคุณตะปิปิเนี่ยน้าเลลาตูเผ็ดซีได้だใบแม้ที่ตอวินမျိုးเนี่ยตูเผ็ดซีไปแม้ตูย่าอ๋องเปลี่ยนเสร็จได้หาวเนาะที่มาจุยมวยท่าล่ะแต่จ้องตะคาตะคาจ่ายนี่น้ําไม่เลยอูตูบาลุเผ็ดไล่ตะแลตูบาลุเปลี่ยนอยู่ตะแลดาวิกะอမျိုးเนี่ยเปลี่ยนฉันได้คํามา 40เปลี่ยนอยู่แล้วส่วนดาวิดแท้นี่เปลี่ยนอยู่ได้40ก็ถ้าส่วนจริงเราอกุที่มาပြောနေတဲ့ဘီရင်တွေတော်တော်များများနည်းနည်းကောင်းတာရှိတယ်တဲ့နည်းနည်းမကောင်းတာရှိတယ်လို့သူကဖေးဒီစာเนาะကျွန်တော်စားသုံးရတဲ့စာထဲမှာအတိအကျအဲ့လိုရေးထားတော့ဒါဆိုရင်ကျွန်တော်တို့လူတကိုယ်ထဲမှာကြည့်မယ်ဆိုရင်ကျွန်တော်အချိန်တိုင်းကြရှုံးနေတဲ့လူဖြစ်နေတယ် ဒါဆိုရင်ဘုရားသခင်အချိန်တိုင်းနိုင်တယ်မိနစ်တိုင်းစက္ကန့်ကျွန်တော်ယူဖို့ဆိုရင်ကျွန်တော်ကဘုရားသခင်ရဲ့အခြေဆက်လုံးဝပြတ်လို့မရဘူးဥပမာကျွန်တော်တို့ပေါင်းစည်းခြင်းမှာကျွန်တော်ဆိုအရန်စရတယ်နော်အဲ့စခြင်းတော့မှတကယ်ဆိုရင်လည်းဘုရားသခင်မကြိုက်ဘူးကျွန်တော်အခုတဖြည်းဖြည်းနဲ့ပုံနားလည်လာပါနော်ဟိုပြောဒီပြည့်စည်ပြောလိုက်တဲ့အရာအထဲမှာတော့ဘုရားသခင်အလုံးမလုပ်ဘူးဘာဆိုဆိုရင
ก็สูงยิ่งเนี่ยแต่สิเนี่ยไงเป็นรูละถ้าสูงยิ่งจุนโอลูเปียวไล่จะซาจินตะคงเลยอะบ่เนาะตะบาดูที่ไข่ตัวได้อย่างนี้สิละบ่เนาะแต่เกี่ยวกับซาเรสวันนั้นอุณหภูมิที่เป็นแม่เลยจะช่วยจะรักษาตัวได้อย่างนี้บ่เนาะแต่ตัวอย่างเนี่ยถ้าจะรักษาใจเลยจุนโอลูอะไรไม่รู้อาจจะสกัดเปียวได้เช่นมาบ่เนาะโอ้รูห้องเอเจมบ่เนาะรูห้องเอเจมไปเทเตล่ะเลยสูรูเตเทอเตล่ะแต่สูรูเตเทเตล่ะเลยเช่นมาวันนี้จุ๊กเวียดเนี่ยย้
tema bau tinggal sah yukai ne so ati cah ini thale cina lo ai cing yuk tete lara. Tapi lo di bing cawu ni ale, oh tato cah ke de cawu mesu ini no. Kekala tersebut tersebut cetan lara yau. Aku cina lo tematik keke lutit tema lo yang palara lekanau tu yara bono. Tu utuh kau tema web sini lara bono. Jauh isu emu tato di de piat kengo sumpai yu
ยกทุ่มยาหน้าตู้ไล่เขจ้าโดเจ้าเนี่ยพิจารณาเห็นดีเลยตู้โดอีไต่หนึ่งกะอเมียวมิวเทรดูกล้วยลื่นสิแก่ดีเลยโอ้ที่เหี้ยชูฉันเอาลู่ไล่แต่ยกทุ่มเท่านี้ฉันเอาลู่พิจารณ์แก่กล้วยด้วยปีนี้สิไต่เช่นเนี่ยมาดีมายีท่าเราเนาะสิไต่ปีส่วนจุดเต็งเนี่ยอเมียวตมีดีว่าเต็งเนี่ยไอจุดเนี่ยอเมียวตมีเต็งเนี่ยทำมาป่าป่าลาเลยส่วนเดชชูส่วนยกทุ่มเส้นตู้กล้วยได้ลู่ได้ป่าลาเลยอเมียวมิวกล้วยได้ลู่ป
ยงจีดูอะไรเป็นกระเราเขาเดี๋ยวเนาะจีโน่เทม่ามียงจีดูพิจารณาเด็ดสุดแต่เดียร์เนี่ยย้ายไปละพิจารณาย้ายไปเอาพิจารณาเลยส่วนอ่ะคุณเป็นเนี่ยเต็งในเดียร์เทม่าเลยทารีไปละคุณจีโน่ตะกูเทม่าเอาไปพิจารณาเลยจีโน่วิญญาณครึ่งตัวยาเลยทำไมเสียงเปลี่ยนทำไม่ได้ครึ่งตัวจีโน่เทียนเนี่ยสิ่งตะกูเปลี่ยนแต่สิ่งจีเนี่ยส่วนจีโน่สิ่งตะกับบาปเนี่ยเลยยุบุสินทุเรียนย้ายจีโน่เทม่าเปลี่ยนเลยไอเราเพี้ยช้าเลยไอเ
ดาสูงยิ่งจุนนั่นลูดกูเท่ามันบอกกูอารมณ์เนี่ยเปลี่ยวแม่ส่วนยกทุ่งสินทุนนอกกูไล่เด็กคู่ส่วนปูสูบอ่ะไอ้ดีนี้เป็นยังไงส่วนยันตัวเต็มละเลยจุนนั่นลูกยกทุ่งมันบอกดอกไอ้ดีนอกยันไล่ละเอาเดี๋ยวนี้เป็นยังนอกไล่ละเลยแต่คู่ส่วนปูโล่ลงอ่ะกองทุนเพียบมาเลยยันที่อุดมปูไล่น้องสองก็คงเปลี่ยวแม่เอ้ยกองปังกามีอ่ะกองลงตุยละเลยไปเที่ยวด้วยเลยจะพี่พี่เนี่ยไปเที่ยวยาวด้วยเลยส่วนมาตีมาตา มาตีมาตาจ้าละแต่แกดาพี่เอ็นส่งมาตีมาตาทำไมจุนนั่นลูกขนาดกูจะตาบุลาวดัสินจ้าละเลยเนาะเอ้ยคนจุนนั่นเลยใจเดียบปังกาเลยใจเดียบทำไมลูกขนาดกูจะตาเลยเนาะเสกจะตาเลยพี่เอ็นซีจีเนี่ยยาวสูงอยู่มุอากาวเนี่ยแต่แกรู้ดาเบ็ดไปเที่ยวด้วยเลยส่วนมาตีมาตาเนี่ยจุนนั่นลูกสวยๆชาด้วยเลยยาเลยก่อนเนาะจุนนั่นอะไรจุนมวยซาตงยิงขันจ้าเลยแต่เจ้าเฮียรุสเลมิโอเนี่ยเด็กเบย์มันดอรี่เด็กเชสซีจีขันยาบีพี่อา
တကယ်ဒုက္ခခံစားနေရတာပေါ့နော်တပုံတွေပို့ပြီးတော့ကြည်ပြီးတကယ်မပျော်တာလားခါတိုင်းကြတော့မမြင်ရတော့လीနော်ဆူတောင်းပေးလိုက်တယ်ပို့ပို့ပါပါဖြစ်တယ်ဒီခါဓပ်ပုံနဲ့ကြတော့စိတ်ထဲမှာလေဟိုတမျိုးကြီးခံစားလဲရပါတော့ငါသာသူ့နေရာမှာဆိုရင်ရောဆိုတဲ့စိတ်ကြီးကျွန်တော်ဒီနေ့တကယ်ဝင်သွားတာဘာကြောင့်လဲဆိုအိမ်ပြက်တယ်နော်ကားတွေပြက်တယ်ပျက်စီးတာတွေဆုံးရှုံးနေတာမျိုးတွေအများကြီးတွေ့ရတဲ့အချိန်မှာပေါ့နော်ဓပ်ပုံနဲ့တကတွေ့လိုက်တဲ့အချိန်မှာစိတ်ကလုံးဝမပျော်နိုင်ဘူးဒီနေ့ကျွန်တော်အော်ညီကိုညီမတွေနဲ့ပေါင်းစည်းချင်းခဏလိုက်သွားတယ်ဒါပေမဲ့ကျွန်တော်တွေဝิญညီမပြောဘူးဒါပုတ်ပုတ်လဲလဲပြောလိုက်တော့လိုက်သွားတယ်ပေါင်းစည်းဖို့တော့ခဏလိုက်သွားဒါပေမဲ့မပြောဘူးအဲ့ဒါကြီးကိုမြင်ရအောင်ပြီးမှဒါပေမဲ့ပြုမှာတော့မပြောပြဘူးဘာဖြစ်လို့လဲဆိုရင်ငါသာသူ့နေရာမှာဆိုရင်ရောဆိုတယ်ဗာလဲအင်္ကာရဲ့ဒီထဲရောက်လာတဲ့စားသုံးခြင်းရဲ့ပေါ့နော်အနှစ်သာရောကျွန်တော်ပို့ပို့ပြီးခံစားလာရတယ်အရင်တော့ဆိုသူများဖြစ်တာကျွန်တော်ဖြစ်တာမှမဟုတ်တာအဲအဲ့လိုမျိုးစိတ်တောင်ကျွန်တော်တကယ်ရှိခဲ့ဘူးတဲ့အမှန်တိုင်းဝင်ခါတာလေနော်အခုကျတော့အခုဒီထဲမှာပေါင်းစည်းခြင်းနဲ့မှနေတာကြာလာတော့လေဦးတယောက်นี่มาก้าวน่ะเปียวปลูผิดๆป่ะเนาะกูทุกข์เว้ยจุ๋นๆปลูเว้ยจุ๋นๆอลุโลนี่วันเน่ละตะคักๆจ่ายป่ะเนาะยกจายี้ตามแม้สุต้าวยินเนาะแม่หีจ่าตัดละตานี่ตะคักๆซินซ่าไล่กูๆกูเราเมกุนเมดงาอ๋อหุบตะล่ะป่ะเนาะตะคักๆจ่ายจุ๋นๆนี่มาก้าวจ้ํามาได้หลูเนี่ยเลยนี่ก้าวมีล่ะบรู้จุ๋นๆตึกไม่เปียวว่าสุจุ๋นๆอะห่าผัดตันละบรู้มาเปียวเลยสุ๋ยตู้โจจุ๋นๆอะห่าทัดตะติเป้ฉินะเสิกจุ๋นๆมาไม่ရှိตะติเป้งตัวเปลี่ยนๆเหล่ตัวละเลยเนาะมาเปียวแต่ฉิงตัวอะห่าไม่เหล่ผิดအဲ့ကြောင့်ကျွန်တော်ကိုယ်တိုင်အဲ့ဒါကြုံဘူးတဲ့ကျွန်တော်တို့ရဲ့တကယ်တော့အဲ့ဒါကြတော့မေးတာတော့ကောင်းပါတယ်လူမှုရေးအရမေးတာအရင်ကောင်းတယ်တို့တော့တချို့အရာတွေက तू ကမိချင်တဲ့ဟာရှိတယ်အဲ့ဒါကိုကျွန်တော်တို့သွတ်ဆွပြီးသူတို့ဖြစ်တတ်တယ်ပေါ့နော်တဘောတို့ကျွန်တော်ဆိုရင်အခုကျွန်တော်နှလုံးပိုက်ကျွန်တော်ဆေးထောက်တဲ့115လုံးကျွန်တော်မိထားတယ်ကျွန်တော်မေးလိုက်ကျွန်တော်ရည်ပဲရည်ပဲဘာကြောင့်ဆိုအဲ့ဘက်ကိုကျွန်တော်ပြန်မလဲပြန်လဲလိုက်ရင်တို့ကလေစဉ်းစားတာအတိညာအရင်အလုပ်လုပ်လာတာပေါ့နော်အတိညာအလုပ်လုပ်တဲ့အချိန်မှာဖျားတခင်ကအလုပ်လုပ်လို့မရတော့ကျွန်တော်တွေ့ရတာပေါ့နော်ဒါကြောင့်ကျွန်တော်ဒီမှာရှိတဲ့ပေါ့နော်ဒီဘရင်နေအကြောင်းနဲ့ပတ်သက်ပြီးစိတ်ဆက်တဲ့အခါမှာပြန်စိတ်ဆက်သုံးဖွဲ့ပြီးအကုန်လုံးခြုံငုံကြည့်တဲ့အခါမှာဘရင်နေကအကုန်လုံးကပြောမယ်ဆိုရင်တော့နေရနဲ့စီးစိမ်အတွက်ပဲလူပါတာတကယ်တော့ဒီတမိုင်းကြောင်ဖတ်လိုက်နေအကုန်လုံးကကိုယ်နေရခိုင်မြဲဖို့ကိုယ့်ရဲ့စီးစိမ်ဥစ္စာတိုးပွားဖို့เนาะကိုယ့်လူရင်ကများဖို့ဒါပဲအဓိကရည်ရွားတာဒါဆိုရင်တေချာတယ်ကျွန်တော်တို့အခုဓမ္မတိဘုရားသခင်ရွေးကောက်ထားတဲ့ဘုရားသခင်ရဲ့နိုင်ငံတော်တည်ထောင်တော်သူတင်ရပြမယ်ဗိမာန်တော်တည်ဆောင်တော်သူရေတုစလင်စီသွားမဲ့တာဥဟုတ်တယ်နော်တန်ဆွမ်းတော်တာဥအောင်မြင်တော်သူဆိုရင်ကျွန်တော်တို့ကဒါတွေချွတ်ကိုချွတ်ဖယ်ရမှာဒါတွေမချွတ်ဖယ်ရင်ဒီအရာတွေလုံးဝကျွန်တော်တို့မဖြစ်နိုင်ဘူးဒါအခုကျွန်တော်တို့ဓမ္မတိကလူတိကလောက်ရတယ်ပေါ့နော်ဒါကကျွန်တော်တို့ပြောပြထားလေကျွန်တော်ခဏစားသုံးချက်မှတခါလဲကျွေးမွေးချင်းခံစားရတာပါသူတခါလဲပြောထားတဲ့အရာဒီထဲမှာပဲကျွန်တော်တို့စင်ကျင်ပြီးယူတက်ဖို့သူကတခါလဲပြောထားပြီးသားကျွန်တော်တို့ကလေအာကျွန်တော်တို့နဲ့မဆိုင်ပါဘူးဒီတမိုင်းနေရကျွန်တော်လည်းအဲ့လိုပဲဖတ်ခဲ့တာတမိုင်းရတော့ကွာတမိုင်းပေါ့အဲအဲ့လိုမျိုးပဲပေါ့နော်တမိုင်းရတော့တမိုင်းပေါ့ငါတို့နဲ့မဆိုင်ဘူးတကယ်တော့တမိုင်းရဲ့ဖြစ်ပျက်ခြင်းတစ်ခုချင်းစီတိုင်းကလည်းကျွန်တော်တို့စိတ်တက်မှလာပုံပေါ်တာစိတ်တက်မှလာဖြစ်နေတဲ့အရာတွေပေါ့နော်ကျွန်တော်တို့လည်းအဲ့လိုဖြစ်တာပဲလေကျွန်တော်ဆိုရင်ဘာသာရေးထဲမှာနေချင်းကိုယ်ခုံနဲ့ကိုယ်ပဲမြဲနေတော့ကြိုက်နေတာမလုပ်ချင်ဘူးကိုယ်ခုံနဲ့ကိုယ်ထိုင်ရတာအဆင်ပြေတယ်လေဘာလို့တတ်တွေ့ရလဲဆိုရင်အဲ့တော့ဒီအခုဓမ္မတိအခုကျွန်တော်ပေါင်းစည်းခြင်းခရစ်တော်နဲ့ညီအကိုမောင်နှမနော်ညီအကိုကြီးတွေညီမကြီးတွေထားကျွန်တော်ရောက်တဲ့အခါမှာကြွေမှုချင်းခံစားတဲ့အခါမှာကျွန်တော်ဘာဖြစ်လဲအင်္ကာတွေချစ်တက်လာတယောက်ထဲနေတက်တဲ့လူကစကားအရင်ပြောလာတယ်အကုန်လုံးနဲ့ပေါင်းတက်လာတယ်တွေ့ရင်ပျော်လာတယ်အလိုလိုနေနဲ့ဝိညာဉ်ပျော်လာတယ်ကိုယ်တခင်ရှုဒါတရားခရစ်တော်ပဲကျွန်တော်လုပ်ပေးတယ်ဆိုကျွန်တော်မြင်လာတာအရင်တော့ကျွန်တော်ဆိုလူများရင်ရှောင်တယ်လူများရင်မူးတလိုလိုဖြစ်လာတယ်မပျော်လာဘူးဘာလို့တတ်တွေ့ကြုံခံစားလဲဆိုလူဟောင်းကဘာလဲအတွေးခွာတစ်ချက်အများကြီးရှိတဲ့စိတ်ကကျွန်တော်ပါတယောက်တည်းတူတည်းနေချင်တယ်တူတည်းတယောက်တည်းလဲအဆင်ပြေလာပဲဆိုတော့စိတ်ကအချိန်ပြည့်ရှိတယ်ဒါဆိုအခုဆိုဘလူဖြစ်လာလဲဆိုရင်ကျွန်တော်ညီအကိုတွေလည်းဖုန်းဆက်တက်လာတယ်ညီအကိုတွေလည်းသွားတက်လာတယ်အရင်တော့ဆိုရင်မတိမာနာပေါ့ဒီဘရင်ကြီးရဲ့စိတ်ကအပြည့်ရှိတယ်ငါဘလူအပေါ်မှာအောက်မကျဘူးအဲအိုက်စိတ်ရှိတာအဲ့ဒါဘရင်ကြီးရဲ့စိတ်ကအဲ့ဒါပဲဘလူမှာအောက်မကျဘူးကျွန်တော်ဒါအသေးစိတ်ဖတ်လိုက်အဲ့ဒါတွေပေါ်လာဘလူမှာအောက်မကျဘူးသူကဘရင်ချင်းပခုံးချင်းရှင်လာရင်တက်လိုက်ကြတာဒါဝဲတတွေ့ရတယ်ဒါဆိုရင်အခုခေတ်ကျွန်တော်လည်းအဲ့လိုဖြစ်နေတာဘာကြောင့်လဲဆိုရင်အောက်ကျဖို့အရင်ဝင်လေးတယ်အဲ့မှာဘာလို့တွေ့ရလဲဆိုဒီတစ်ခေါက်ကျွန်တော်လာတဲ့အချိန်မှာပေါ့နော်ကျွန်တော်ရန်ကုန်လာတဲ့အချိန်မှာဟိုနိုင်ငံရေးကြောင့်ပေါ့နော်ကျွန်တော်ကားမပါလာတဲ့အချိန်မှာကျွန်တော်ဘာဖြစ်လာလဲဆိုရင်ကားရဲ့တံပိုးပူတိလာပေါ့နော်ဟာငါကားမရှိရင်တော့တော်တော်လေးခြေတော့မပါတော့ဖြစ်သွားတယ်တကယ်တော့ဘယ်အပေါ်မီခိုရမလဲဆိုရင်ဝิญဉ်နိုင်ပဲမီခိုရမယ်ဆိုကျွန်တော်ပူကြီးသဘောပေါက်လာတယ်ဒါရာဒီဥတုအချိန်နေပေါ်မှာတွားပြီးတွားလို့မရတော့ပူတိလာဒါဆိုရင်ဘာတွေဖြစ်လာလဲဆိုညီအကိုတွေနဲ့ကျွန်တော်မိဖွဲ့ပြီးတွာလာတက်လာတဲ့အသက်တာပို့ကျွန်တော်ထင်မှာပို့ခံစားလာရတယ်။ရင်းတော့ဆိုကျွန်တော်ဆိုရင်တော်ရင်တာလည်းအောက်မချိုးတော်ရင်တာလည်းမငါဘူး။နောက်ဆုံးကုန်ပြောမယ်အရင်ခင်တဲ့လူတော်မငါဘူး။
tu pein be kwa ra ko nok ka raw nga de so lo nga ma thwa bu ba chaung le so mana be mana le so di biyin ne ye sait dak ga ti cha chi lan biyin ne ye sait dak ga a la da chaung chino the ma wo phit ni da di 42 ba dong cha shin nwa de aya a long a chino the ma phit ni da da chaung phaya thakin ya chino lo chwe mwe de aya ta khu chin si dai ma min tat pho yu tat pho ga da chaung ma da wei na long da lo ga le chet chin naw da ya bi phaya thakin pya le tat pho lu de da ma ai na long da law ne do phaya thakin ma long law bu lo pyo de tu ko dai a chin pye shin chin de da chaung chino lo le ta cha ma le wi fi lut lut mya au chino lo cha sin tat ta ma ma de do do ai cha sin chin ma ma pyo ni go yee chi de Simman and on Dan and Leg Buddha Lure, so that Jimujina Kazan, that your levy, so not to call a mammy, Tamma Pipo, ya, each year. Genosui, the Amamu Bono, Genokuda, a choke Yorabola, the a choke is zero Jashonji, Piatkin at the Asi Inji, the a choke bono, the a choma bow, Pissi Lesui. Canakana Jasin, Canakana Labian, Piaci, Labian, I'm a Nanda Yare, Yobim, I Nanda, Canabekan. I cannot make an end on that, but she lets it. Not a pian and mazi. That's all Piatica and a mule, which I rule a pep your house. Jumujin Kazaba, no? Mate tis a chown and mate nin the settle original Satoama petter. Piatican go to Ludaza di Tando, Ludaza di a tedo, call sound like heavy, I mean, two a yardi, gonkim ya a power, such out at the Kulona, kick a lago, pianless he head eater. Piatican de eater, young corner. Ludaza di Tando. Lu daza ti a tedo kosong la kebi ame. Piatakin go de lu daza ti tando. Lu daza ti a tedo kosong la kebi de tu a yadi gonkim ya abawin. Sachawara ta kulona kika lago pionle si ke di de ame. Genolua kika lao pionle si me tu bebe. Taja blue de song amles. Simbian tamio de crypto de song rodu pite. Taja simbian tamio de crypto de song de lu surale. กูกูกูอิญตีมากวนขันบ่รอดหลุเดจนเราละป้อติติหลุเดบ่ฮู้จนเราละป้อเปียเปียอัตเสร็จบ่มีเอาจนเราตะคาตะคาจ้ายกูกูกูคริสโตเตซองลุเตซองนำมันสรเอาเมดว่าตะแต่เฉินนี่ชิตะแต่ดาแมวิญญาณน่ะเปลี่ยนเปียวได้คาละตะดิยะเดวิญญาณน่ะบ่ฮู้ได้เฉินจ้ายกูกูกูคริสโตเตซองน้อดูสรเอาเมดว่าตะแต่เฉินนี่เฉินคาดิบ่เนาะอะหมายตุ่ยจ่มขันซะเดดาจนตะกูเดผิดแต่อย่างจนเปียวละแล้วตะคาตะคาจ้ายเลยสกาเปียวเนี่ยลุตถั่วได้อย่างนี้ชิเด
ကြည့်လို့စင်ခရစ်တော်ရဲ့ပြင်ပအရာတွေပြောထွက်လာဒါဆိုအရာဂိူဆာရတာပဲခေတ်ကာလအခုဆိုရင်ကျွန်တော်တို့ဆိုရင်တည်ပါတယ်အမျိုးမျိုးအဖက်ဖက်ကတော့ဟိုဒုက္ခတွေဒီမမတိတော့လမ်းပန်းဆက်အရာအလုံးကလေတကယ်ပဲခရစ်တော်ပဲမိမောင်းထိုးနေတာဘုရားထံလက်ပြန်လာဖို့လဲဆိုခရစ်တော်လက်ပြန်လာဖို့တကယ်တော့ခြေဆောင်ခြင်းမလာသေးတာဆိုတော့ကျွန်တော်နဲ့တင်တဲ့ပြောင်းလဲဖို့လူတွေတဲ့ဦးတည်ခြေဆ
ဖျားတခင်ရပြန်လဲရယူခြင်းထဲမှာကျွန်တော်တို့ဟာတဲ့ခစ်တက်ကခစ်ကာလကိုပြောင်းလဲစေမဲ့သူတွေဖြစ်တယ်ဆိုတာပေါ့နော်ကြွေးမွေးခြင်းခံစားတယ်ဒါကြောင့်တစ်ခါတစ်ခါကြာရင်ကျွန်တော်တို့ကလေကြွေးမွေးတယ်ဝန်ခံတယ်ပြောနေတဲ့အရာတစ်ခုချင်းစီတိုင်းမှာလဲတော်တော်ကောင်းကျွန်တော်တို့ထဲမှာဖျားဘာအလုပ်လုပ်နေလဲဆိုတာလဲကိုကိုကိုလဲမြင်ဖို့လိုအပ်တယ်ဒီဘရင်နေရာတယောက်ပြီးတယောက်လူတွေတော့အများကြီးဖမ်းတယ်အများကြီးတတ်တယ်ဖျားတခင်ကမလုံနဲ့ပြောတဲ့ဟာတွေလဲလုံမိတယ်ဖျားတခင်လုတ်ဆိုတဲ့အရာတွေလဲလုတ်တယ်ဒါပေမဲ့ဘာလို့ရေးထားလဲဆိုကောင်းတော့ဝက်မကောင်းတော့ဝက်သူကရေးထားတာစံစာထဲမှာရေးထားတာကောင်းတော့ဝက်မကောင်းတော့ဝက်လို့ပြောတဲ့အချိန်မှာဖျားတခင်ကကောင်းတော့ဝက်လဲမကြိုက်ဘူးမကောင်းတော့ဝက်လဲမကြိုက်ဘူးသူကမကောင်းမကောင်းနဲ့ကောင်းကောင်းအပြည့်ပြောထားတာပူရင်ပူအိမ်အေးအဲ့လိုပြောတာဒါဆိုရင်ကျွန်တော်ရဲ့စိတ်နှလုံးတကားကလေတစ်ခါတခါကြရင်ကောင်းတယ်တစ်ခါတခါကြရင်မကောင်းဘူးအဲ့ဒါဖျားလုံးဝမကြိုက်တဲ့အရာဒါကြောင့်တကူးကူးလောက်တော့မယ်ဆိုရင်ကျွန်တော်တို့ကနာမတော်ခေါ်တယ်ဆိုတာတကယ်တော့လေ့ကျင့်ခြင်းပဲတနည်းအားဖြင့်ပြောမယ်ကျွန်တော်တို့စားသုံးတဲ့ MR ဆိုနာမတော်ခေါ်တယ်ဆိုတကယ်တော့ note တိုက်တဲ့အစ်စ်ပဲခေါ်နေတာတကယ်ပြောမယ်ဆိုရင်တော့ note ချိုတိုက်ကျွေးတဲ့အစ်စ်ပဲခေါ်တာကျွန်တော်တို့ note ချိုအချာကြီးတောက်နေလို့မရတော့ဘူးချိန်ခဲတော့အစာစားတဲ့အစ်စ်ရောက်ကိုရောက်ရတာမှာဒါဆိုချိန်ခဲတဲ့အစာဆိုဘာတွေလဲဆိုရင်ကျွန်တော်တို့အခုစနေပြီတကယ်တော့ပုတ်တိုက်ခြင်းအပုတ်တိုက်ခြင်းနဲ့မှမှကျွန်တော်တို့ကကြည်ခဲတဲ့အစာကိုမစားဘူးဆိုရင်တေးချတယ်ကျွန်တော်တို့ကဘာမှမထူးဘူးဒီဘုရားသခင်ရွေးထားတဲ့လူထက်မှဘုရားရွေးထားတဲ့ဘုရင်42ပါးရှိပေမဲ့3ပါးတော့ဘုရားအတိမပြုတ်ပေမဲ့တကယ်ဘုရားအသုံးပြုတာတပါးပဲဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ကလေပုတ်တိုက်ခြင်းခံပေမဲ့စအဆုံးမခံတဲ့လူဆိုရင်တေးချတယ်ပြုတ်သွားတာ40 49 9ပါးပင်3ပါးပင်တပါးအဲ့လိုပြုတ်သွားတာเนาะဘီရင်เนี่ยအဲ့လိုပြုတ်သွားတာသူက41ဆုလိုက်တယ်19ခွဲလိုက်တယ်9တစ်ဖက်ခွဲလိုက်တယ်ပင်3တစ်ဖက်ခွဲလိုက်တယ်ပင်ဒါဝိပဲပြန်ကြံလာဒါဆိုရင်ကျွန်တော်တို့ကဖီးယားရဲ့စိတ်နှလုံးတော်နဲ့တူထီတော်သူတွေ့တော်သူဖြစ်ဖို့လိုတယ်ဒါဆိုရင်ဘယ်လိုတွေ့မလဲကျွန်တော်ရဲ့စိတ်နှလုံးကသူ့ကိုလုံးလုံးပေးလိုက်ရတဲ့လူဖြစ်ဖို့လိုတယ်ဒါကြောင့်တင်းရဲ့စိတ်နှလုံးငါအားပေးလို့လို့ပြောတာအဲ့ဒါပဲတကယ်တော့လွယ်လွယ်လေးပဲကျွန်တော်တို့မပေးလို့ဥပမာကျွန်တော်ဆိုခဏသာပြောတယ်မပေးတော့ကျွန်တော်ဖျားတခင်ယူလိုက်တယ်ကျွန်တော်လိုယူတဲ့ပုံစံမျိုးဘလို့မှမယူခိုင်းစေချင်ဘူးဘလို့မှလည်းမနာချင်ခိုင်းစေချင်ဘူးလူခန္ဓာကကြည်လိုက်ရင်တမ္မာတို့လိုရှိပေမဲ့အတွင်းကလေးစားတစ်ခုခုချွတ်ရင်းသွားပြီဆိုအဲ့လူကတမ္မာလူနဲ့ဘလို့မှမတူတော့သူ့ကြည်လိုက်တော့ကြမ်းမာနေတယ်ဒါပေမဲ့အတွင်းမှာချွတ်ရင်းသွားတဲ့လူမှန်တယ်မြတ်ပေါ့နော်ကျွန်တော်မှအစဘလို့ပဲဖြစ်ဖြစ်ချွတ်ရင်းသွားပြီဆိုအဲ့ဒီချွတ်ရင်းချက်ရှိသွားတဲ့လူထဲမှာလေတမ္မာလူနဲ့တွားလာလို့လုံးဝခက်သွားတာသောဆုံးကိုကုံပြောမယ်တတနေရသွားမယ်ဆိုရင်တော့စိတ်ထဲမှာဒီဒဏ်ရာတော့တတိမရပြီမဲ့ခန္ဓာကိုယ်လှုပ်ရှားမာတဲ့အခါမှာအဲ့ဒဏ်ရာတော်တော်ထိတယ်အရာတွေတွေ့ကြုံနေတယ်ဗောနော်ဒါကြောင့်ကိုကတတိမထားဘူးထားပြီမဲ့လည်းလူရဲ့တွေးတာနာကြည့်တယ်လေအဲ့နာကျင်ခြင်းကဘာဖြစ်လဲဆိုပြင်ပြင်းပြီးတတိရစီအဲ့ခါမှာမှကျွန်တော်တို့လေ့ကျင့်ခြင်းပါလေအိုတခင်ယေရှုကိုတော်ပဲရယူပါဆိုပြင်ပြန်သွားတာတကယ်တော့ကျွန်တော်တို့ထည့်ပြီးတဲ့စူးတွေပေါ်လူကိုထည့်ပြီးတဲ့များလို့ဖြစ်နေတာအဲ့ဒါကိုတော့တွေ့ကြုံရတာပေါ့နော်ပေါ်လူများထဲတာ3ချိန်ပဲဆုတောင်းတယ်မရရင်သူကလုံးလုံးမေးမေးပြပြလွတ်လိုက်တယ်ကျွန်တော်ဆိုရင်ဆုတောင်းတယ်နှစ်ပေါင်တောင်းရတယ်ဒီကပေါ်လူက3ချိန်တောင်းတယ်ကျွန်တော်ကနှစ်ပေါင်တောင်းတယ်ဘာလို့တော့တွေ့ရလဲဆိုတော့ဒီဆရာသိမ်းပေါ့နော် तू ကင်ဆာအဆင့်၄ဖြစ်တယ်လို့ကျွန်တော်သိတဲ့အခါမှာ तू မပြောပြဘူး तू ခက်တီတီပဲနေပြီအဲ့အပေါ်မှာ तू အခြေမခံအောင်အဲ့မှာကျွန်တော်သူ့ကိုပါလဲလုံးလုံးပါလဲအာဒါတကယ်ဟုတ်တယ်အတူယူရမယ့်အရာဆိုကျွန်တော်တွေ့သွားတာဒါကြောင့်ကျွန်တော်ဒီပေါင်းစည်းခြင်းအပြင်မှာပေါင်းစည်းတဲ့နော်ခရစ်တော်နိုင်ညီကိုကြီးညီအမကြီးတွေနော်ညီအမတွေကျွန်တော်ညီအကိုတွေကျွန်တော်ပေါင်းတယ်ဆိုတာကျွန်တော်တို့ရှာကြွေးမှုခြင်းအရင်ရတယ်တဘောတစ်ခုဟိုခဏပေါ့နော်အဲနောင်ပြောတာကျွန်တော်ကြားလိုက်တယ်ဟဲ့ကိုမဦးနဲ့ဟိုဘက်ဟိုကမိနောင်ကပြောလိုက်တာဟာအဲ့အဲ့လိုမပြောနဲ့ခဏနေတတိယနေဦးမဲ့ပြောလိုက်တဲ့အချိန်မှာကျွန်တော်နောက်လဲကိုအတူယူတာတခုရှိပါတယ်ချက်ချင်းယူရတော့ဒါကျွန်တော်ယူတဲ့ပုံစံပြောပြတာတကယ်တော့ဆရာလဲဒီညသွားလိုက်တာပဲလေဒါပေမဲ့ तू ကကျွန်တော်တော့ပြန်အားပေးတယ်ဟုတ်တယ်နော်ဒါတည်းကကျွန်တော်တို့တယောက်နဲ့တယောက်ပါလဲခရစ်တော်နိုင်ပါလဲတယောက်နဲ့တယောက်အားပေးတည်ဆောက်နေတဲ့အရာတွေပဲဘာကြောင့်လဲဆိုရင်ကိုလဲဖြစ်နေတာပဲလေဒါပေမဲ့တပါးတူပါပဲလဲအားပေးတိုင်တဲ့အရာတွေဖြစ်တယ်ဒါကြောင့်တစ်ခါကြရင်ကျွန်တော်တို့ကအဲ့ကြောက်ဆိုတဲ့ဒီနေ့စားသုံးရတဲ့ကြောက်လို့ဖြစ်နေရမှာအပြန်အလှန်ကျွေးမွေးအားပေးတည်ဆောက်နေရတဲ့အသက်တာပေါ့ဖြစ်ဖို့လိုတာပါနော်ဒါကြောင့်ဘုရားသခင်ဟာတဲ့ဆက်ကြော်တာတခုခုနဲ့ခေတ်ကာလကိုပြောင်းလဲစေမဲ့သူဖြစ်ဖို့ဆိုတာတင်းနဲ့ကျွန်ုပ်ကိုလိုအပ်နေတာတင်းနဲ့ကျွန်ုပ်ကိုဘုရားသခင်စောင့်နေတယ်ဆိုတာတတိယဖို့ပေါ့နော်ဤအရာလေးကိုပေါ့နော်ကျွန်တော်ကျွေးမွေးခြင်းစားသုံးရတဲ့အရာလေးကိုဒီမှာရှိတဲ့ခရစ်တော်နာအင်္ဂါဝိညာဉ်ကိုညီမောင်မားတွေလို့ကျွေးမွေးဖြန့်ဝေခြင်းဖြစ်ပါတယ်အာမင်
โอดเคชูโกรอชิปะอีโกรอลูอาบะอี